ဘူတငယ်မင်းအဆိုးနဲ့ရိုက်ခဲ့တဲ့ကားကြီးတော်တော်များများလုံရင်ခေါ်လိုက်ဆိုတဲ့စကားအမိခေါင်းစဉ်နာမည်နဲ့ရိုက်ထားတာ၄-၅ကားလောက်ရှိဇလန်းတော့မတူဘူးပေါ့အဲ့စကားတွေကအတိုင်းပဲအခုချိန်မှာကားကြီးလိုတယ်ဟဲ့ဆိုလို့ရှိရင်ပြောထားတယ်အားလုံးကိုယ်နဲ့သိတဲ့လူတွေပါညာပေါ့နော်အကုန်လုံးပေါ့နော်ညီလေးတွေတူလေးတွေတူမလေးတွေအကုန်လုံးပေါ့နော်လုံရင်ဖုံးထလိုက်လုံရင်ခေါ်လိုက်တွားလို့ပြလိုက်လိုတဲ့အခါကျလို့ရှိရင်သူတို့ခေါ်မှာပါလုံရင်ခေါ်လိုက်ဟိယာဟိဟိခိုင်ကြီးတယ်ဆိုတာကကိုတို့နေသေးွက်တွေပြတ်တာတကြောင်နောက်တစ်ခုကကိုကိုရိုင်ရန်လဲလောရတဲ့ပုံမှာအချိန်တော့ကလူပြိတက်ကိုတန်အောင်ပေါ့ပြိတက်နေနဲ့ငါအကိုတို့ရဲ့ကားတွေပေါ့ကြည့်တဲ့အခါမှာတန်အောင်ပင်မခံအကျိုးပဲ့ခံပြီးတော့ကိုပိုက်တင်နေထိုးပြုဆောင်ပြလာရောအများကြီးပါပဲအကန့်နေလုခဲ့တဲ့ကားပေါင်းလဲရာချီနေပါပြီနော်အလုကတော့ခုချိန်မှာသွားပြီးတော့ဒီလုလုဖို့အတွက်ကိုအကုံမီတွေဒရိုက်တာတွေပေါ့နော်တော်တော်များများသွားတွေ့ဆုံပြီးတော့သွားရှာမယ်ဒီအလုကြီးကိုပေါ့သိရမလားမလုံးချင်တော့ချိန်လုံးကလည်းလုတ်ခဲ့ပြီးပြီခနာကူတစ်ခုလုံးကျွဲလို့နွားလို့ပင်မဆင်းရဲကြီးသွားနေရုံးကန်ခဲ့ရတယ်ငါနားသင်းတဲ့အချိန်မို့လို့သာလျင်အခုချိန်မှာနားနေရတာပဲလို့စိတ်ထဲမှာကိုကိုကိုကျဉ်းနှက်နှစ်သိမ့်တယ်လူဆိုတာကတော့လက်ရှိကိုနေနေရတဲ့ဘဝလေးကိုရောင်ရဲတင့်တိမ်နိုင်တယ်ကျဉ်းနှက်နှစ်သိမ့်နိုင်တယ်ဆိုလို့ရှိရင်တော့စိတ်ချမ်းသာတာပဲဘာဥပိုင်းဆိုလို့ရှိရင်အခုပါကိုအိမ်မှာအခုနားနေတဲ့အချိန်မှာအခုကိုဝါသနာပါတဲ့အခုလို့body beauty ဆော့တယ်စွိန်စီးတယ်ကစားတယ်ဟိုကျမ်းမာရည်ပြောပေါ့ဒါငငယ်လေးတယောက်ကိုဝါသနာပါတဲ့အလုပ်ဒီလိုလုပ်နေရလို့ရင်စိတ်ချမ်းသာရတယ်အော်မိုင်ဘာလုပ်ရဲဆိုတော့ဒါလေးလုပ်နေသည်ဟိုအကိုရဲ့လုံနဲ့ပတ်သက်ပြီးတော့စစ်စီးဒီဘာညာဆိုလို့ရှိရင်အကုန်လုံးကဘယ်လိုမှထားတာသိမှာတို့ရေလို့လို့ယူပြီးတော့သုံးလို့ရအောင်ပေါ့ကိုနေတတ်တဲ့ style ပေါ့ဒါတော့ကိုရေကအခုလို့တင်းဆောင်တယောက်ဖြစ်လာခဲ့တယ်ဆိုတာအောင်ပိုင်ဆိုပြီးတော့ခုနှစ်သားကြီးပြိသက်ရဲ့မြတ်တာရရှိခဲ့တယ်ဆိုတာလော်လော်လေးနဲ့မဟုတ်ပါဘူးခနာကိုနဲ့ရင်းပြီးဖြစ်ခဲ့တာဝေရှိလို့ဖြစ်လာခဲ့တာမဟုတ်ပါဘူးဟဲ့ကိုရောက်ပြီတက်ကြာဟိုသုံးသွားပြီဖြစ်တဲ့ကြာပြီပေါ့နော်တကယ်ကြီးကျောင်းနေပဲတကယ်ရှိုင်းအောင်နဲ့ပတ်သက်ပြီးတော့ဒီလောကတွေကိုရောက်ခဲ့တယ်လူကျန်းစထိုးခဲ့တယ်အဲ့ဒီကနေပြီးတော့ဒီစိန်ကုံကြီးကနေပြီးတော့လေးဦးချင်းကိုသုံးသွားပါပြီလေးဦးချင်းကနေပြီးတော့မှမင်းသားအဖြစ်နဲ့တင်မြောက်ခဲ့တာပေါ့ပတ်စံရတာမရတာတက္ကနာခုဖြစ်ချင်တဲ့အရာတစ်ခုကိုငါလောက်ရတော့မယ်ဆိုတဲ့ပြောရွှင်မှုတစ်ခုကဘဝမှာပြောရွှင်ဆုံးပဲတခါမှပြောဘူးအဲ့လိုမျိုးကြီးဒီတော့ဘာမှလဲတော့ငါတို့သိချင်တာဟုတ်လွယ်လွယ်တယ်တခါလွယ်တယ်ပြောနေနော်ကျမမသက်ပါနဲ့ရှင်ကျမတောင်းပါပါနဲ့ကျမချင်းမင်းတို့ကဖတ်ပြီးပါတော့ခုနကသားသမီးဟိုသဘောတူပါသူတို့တွေငါတို့ကြည့်ပြီဆိုတဲ့ဟာသိတယ်မကျွန်တော်တို့ကြည့်ပြီဆိုတဲ့ဟာလားတန်တန်ကြီးဒါပတ်စံပေးပြီးကြည့်ရလားကကြည့်ရမလို့အဲ့တန်တန်တန်အောင်ဆိုပြီးတော့ကိုယ့်ဘက်ကလည်းပြန်လှုပ်ပြခြင်းနဲ့စိတ်ကိုယ်ကိုယ်တိုင်ဟာလားပင်မအနာခံပြီးတော့ပင်ခံအနာခံပြီးတော့လှုပ်ရှင်တဲ့စိတ်ပေါ့နော်အဲ့ဒါရှိတာပေါ့နော်ဟိုစိတ်ထဲမှာတော့တမျိုးတော့ခံစားရတာပေါ့အဲ့လိုမျိုးလှုပ်နေတော့သူပြိတ္တက်ဆိုတာကသိကျင်မှလားသိမှာလေဟုတ်တယ်မလားမသိကြဘူးသူတို့ဆိုလို့ချင်းအာမသိကြဘူးဆိုပေါ့တော့လူသားထိုးရတာဘာညာဒါတွေကိုမသိကြဘူးပေါ့သူသိတဲ့လူတွေသိတာပေါ့နော်လှုပ်ခွင့်ရှိတဲ့အချိန်တော့ငါလှုပ်ခဲ့ပြီးပြီခုချိန်မှာငါတို့ရဲ့ဟာလား
干啥的？你他呀，如果没许多的钱，没路子嘞，俺都哪里也罢啦，是不？路来变没了，哪里变不呀了？别哩，别地方变没了，东岔路也没嘞，这地方土不少你的，土不少你的。别在也没得，我们一边路经路路经哪里的？别人的路的，我们一些的过来对的吧嘞？这种人肯定当时没阿龙阿龙，没得没得地也没得，没人偏去过去过来，没得不不容易了吧？别打比方，别打呀嘛哩。好的，就他的打开呀不？到嘞，这种年龄了，哎，初中嘛打开，龙啊，我匹配他进去，没打咯，你来比你嘞，哎，别打也，没打嘞，比我有变路线嘞。六块呀的请假路线咯，那地方哩，出不下去嘛的嘞。哪一边路开来？哪一边？过去嘛。哪里去？录音过来，过来就把录来的。录音过来。